မွန်ပြည်နယ်ပေါင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုခြေပြုဘူဌာနကိုမြန်တီစင်နာခန့်မှတွင်ငလျင်ဘေးအန္တရာယ်အကြောင်းအသိပညာပေးတော်ချူဆွေးနွေးပွဲကိုဇွန်လ21ရက်နေ့နံနက်ပိုင်းကအွန်လိုင်းကတဆင့်ကျင်းပပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲတွင်ပေါင်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရစီဒေါ်တင်စားစိုးကအစီအစဉ်တင်ဆက်သူပြဆောင်ရွက်ခဲ့ပြီးပေါင်းမြို့နယ်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုအစည်းအဝေးနာမှာကျင်းနေစီဒေါ်လဲလဲထူကဆွေးနွေးခဲ့တာဖြစ်ပါတယ်။မင်္ဂလာပါရှင်ယခုပြုလုပ်တဲ့တော့ရှိုးကတော့ပေါင်မြို့နယ်ပြန်ချရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့ပေါင်မြို့နယ်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနတို့ပူးပေါင်းပြီးငလျင်ဘေးအန္တရာယ်အသိပညာပေးတော့ရှိုးပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမရှင်ဟိုငလျင်ဘေးနဲ့ပတ်သက်ပြီးငလျင်လောက်ရတဲ့အကြောင်းအရာများကိုလည်းဆရာမအနေနဲ့ပြောပြပေးပါအောင်ရှင်ဟုတ်ငလျင်နေလောက်တဲ့အကြောင်းအရာကြတော့မီးတောင်ပေါက်ကွယ်မှုကြောင့်လည်းငလျင်နေလောက်နိုင်တဲ့ပြီးရင်အာကာသအရာဝတ္ထုများကဘာပေါ်ကျလာခြင်းကြောင့်လည်းမြင်းကနေလှုပ်တယ်ကဘာတိုက်ကြီးများရွေးလျားခြင်းကြောင့်တော့လည်းမြေကြီးများတွန့်ခေါက်ပြီးတော့လည်းမြင်းကနေနေလှုပ်နိုင်တယ်ပေါ့နော်ဟုတ်ကဲ့ပါဆရာမရှင်ဆွေနေပွဲတွေငလျင်လှုပ်နိုင်သည့်အကြောင်းအရာများငလျင်လှုပ်နေစဉ်လိုက်နာရမည့်အချက်များနှင့်ငလျင်လှုပ်နေစဉ်ခြောင်ရှားတင်သည့်အချက်များငလျင်လှုပ်ပြီးနောက်လှုပ်ဆောင်ရမည့်အချက်များကိုယခုလိုပဲဆွေးနွေးခဲ့တာဖြစ်ပါတယ်ပြင်ကိုပြေးထွက်မယ်တကယ်လို့အဆောက်အုံအပြင်ကိုငါးစက္ကန့်တွင်းမှာမရောက်နိုင်ဘူးဆိုရင်အဆောက်အုံတွင်းမှာဝတ်ကာကာပုံစံလေးနဲ့နေရမှာပေါ့နော်ဝတ်ဆိုတာကဘေးကင်းတဲ့နေရာမှာဝတ်နေရမယ်ကာဆိုတာကကိုယ့်ကိုယ်ကိုအကာအကွယ်ယူရမယ်ကင်ဆိုတာကခိုင်ခန့်သောသပွဲခုံတို့ကိုငင်းမြန်စွာကင်ထားရမှာပေါ့ငနေလုံးနေစဉ်ဘလိုတွေစောင့်စားရမယ်ဆိုရင်အဆောက်အုံထဲသို့ပြေးမဝင်ရဘူးပေါ့နော်ပြီးရင်ဓာတ်လေကားတွေကိုအသုံးမပြုရဘူးအထက်မြက်တိုက်များမှာခုန်ချခြင်းတွေကိုလည်းမပြုလို့ရဘူးပေါ့ငလင်လှုပ်ပြီးနောက်ဘာတွေပြုလို့ရမယ်ဆိုရင်မိမိရဲ့မိသားစုဝင်တွေကိုစစ်ဆေးရမယ်မိသားစုတွေကွဲကွာတာတွေပြတ်ဆုံတာတွေစီရင်သက်ဆိုင်ရာတွေကိုအကြောင်းကြားရမယ်ပေါ့နော်ပြီးရင်ထိခိုက်ဒဏ်ရာရရှိသူများကိုလည်းလိုအပ်တဲ့အကူအညီများကိုပေးရမယ်သက်ဆိုင်ရာအစိုးရဌာနမှာထုတ်ပြန်တဲ့သတင်းစာများကိုစင်စက်မပြတ်နားထောင်ပြီးအကြံပြုချက်များကိုလည်းလိုက်နာရမယ်အခြားသူများကိုလည်းဝေမျှရမယ်ကောလာဟလသတင်းတွေကိုလည်းမယုံရပါဘူးပေါ့နော်မိမိနဲ့အိမ်ပတ်ဝန်းကျင်တွင်လက်ရှိတက်စီများတက်စီမှုအားလုံးကိုလည်းပြန်လည်စစ်ဆေးရမယ်။ဒါတွေစီနေရင်လည်းသက်ဆိုင်ရာဌာနကိုအကြောင်းကြားပြီးတော့ပြုလုပ်ရမှာပေါ့နော်။ဟုတ်ကဲ့ပါရှင်။ဒီအစီအစဉ်ကိုပြည်သူအသိပညာပေးအစီအစဉ်နေနဲ့အွန်လိုင်းကတင်ဆက်ရခဲ့တာဖြစ်ပြီးပေါင်းမှုနဲ့ပြန်ကြားရေးနှင့်ပြည်သူဆက်ဆက်ရေးဦးစီးဌာနအနေဖြင့်ယခုလိုအသိပညာပေးတော့ချွဆွေးနွေးပွဲများကိုအွန်လိုင်းကတင်ဆက်လာစဉ်ပုံမှန်ပြုလုပ်ပေးနေတယ်လို့သိရှိရပါတယ်ရှင်။